네, 명라 봐. 그냥 저는 COVID-19 가고 문에 꾸다 문 농안이 가운데 보레니아 마 비두자마 단안에 꾸다 이 단안 나쿠루와 칙셉 이 성열에 시바래 비두자마 이 단안이네 농안가나 나쿠고 성열에 시바래 묘 웬바우디 마 웬약 라래 루리고 자마 이 시시 비래 쿼런틴 센터리 마 자마 이 시시 비래 오드웨 루나리 컨택 트레이싱 바이무에 성열 비바래 ဘိုးတွေလူနာတန်တရားလူနာတွေကိုတွေ့ရှိရင်ဆေးရုံကိုလက်ပြောင်းပေးပို့ပါတယ်။အဓိကတော့လူမှုကျန်းမာရေးအသိပညာတွေကျင်းပကိုဆောင်ရွက်ပေးလျက်ရှိပါတယ်။ကျွန်တော်အနေနဲ့ကတော့ကုသရေးလုပ်ငန်းအပိုင်းကိုတာဝန်ယူဆောင်ရွက်ရပါတယ်။အသက်ရှိအချိန်မှာတော့ဘိုးတွေလူနာ6ယောက်ရှိပါတယ်။အားလုံးကအချိန်ကြီးကောင်းပါတယ်။အာလက္ခဏာမှမရှိပါဘူး။နာဂကာလအတွက်မှာလိုအပ်ချက်အနေနဲ့တော့ကုသရောဂါကုသမှုဒီနာဆောင်တဲ့တိဆောက်ရံမြေနေရာနဲ့အဆောက်အဦကြောင့်ပြပြလိုပါတယ်အမေအဲ့တော့ဆရာတို့ဟို fever clinic ကိုဘယ်လိုပုံစံနဲ့ဖွဲ့စည်းဖို့များစီစဉ်ထားလဲဟုတ်ကဲ့အမေစီမံချက်ကိုအသေးစိတ်ကိုတော့ဒီဟိုသမားတော်ကြီးနဲ့ကလေးတခုဆက်ဝန်ကြီးကဒါကျွန်တော်တို့ဟိုဝန်ကြီးဌာနက guideline ချပေးထားတယ်အမေအဲ့ဒါအခုစီမံချက်ကိုဆွဲနေတော့ထွက်လာတဲ့အချိန်ကြာရင်ကျွန်တော်တို့က fever clinic ကိုဘယ်နေရာဖွင့်မလဲပေါ့နေရာကျွန်တော်ရွေးချယ်တတ်ပါမယ်အဲ့ fever clinic ကိုကလေးမှာပဲလုပ်ဖို့လားဒါမှမဟုတ်တိုင်းဒီတိုင်းထဲမှာဖြန့်ပြီးတော့လုပ်ဖို့စဉ်းစားနော်မုံရွာမှာတော့စတင်ဆောင်ရွက်နေပြီလို့ကြားပါတယ်အမေဟုတ်ကလေးမှာတော့အခုဆောင်ရွက်ဖို့အတွက်ကျွန်တော်စိုင်းပြင်းနေပါတယ်ဟုတ်ကဲ့အဲ့တော့အဲ့ဒီဟာတွေကိုလိုက်နာအောင်လို့ဆရာတို့အနေနဲ့ဟိုပညာပေးကိုဘယ်လိုများဂရင်တွေ့လဲဒီလူကျမ်းမှာအဓိကဆောင်ရွက်တာပါအမေနောက်ပြီးတော့လူသူကလည်းဟိုပါဝင်ဆောင်ရွက်ပါတယ်နောက်ပြီးတော့ဒီရက်ွက်အတွင်းမှာလည်း mask campaign တွေသူတို့လုပ်ပါတယ်ဆိုတော့တော်တော်များများ80ရာခိုင်နှုန်းကလည်းမထွက်နဲ့ဆိုအိမ်ပြင်မထွက်ကြပါဘူး။ Now master ဆိုလဲတက်ကြတယ်။သူတို့အနည်းစုကတော့ရှိနေပါသေးတယ်။ဆိုတော့ကလေးကလေးကပြည်သူရဲ့လိမ္မာတွေပေါ့။အတက်တော့သူတို့အသိစိတ်တတ်နဲ့ဆောင်ရွက်နေတာကိုတွေ့ရပါတယ်။အဓိကဝန်ထမ်းဥယျာဉ်နည်းလို့အလုပ်ဝင်ပြီလာတာလား။ဒါမှမဟုတ်ဒီအလုပ်ကသဘောတဘာဝကြောင့်မဟုတ်လို့ဟိုစာစိတ်ဖြစ်မှုဖြစ်တဲ့သဘောလား။သူကဒီယာယီကိုသူဟိုမကြုံဘူးပေါ့လေဟိုဝင်ရောက်ကူတာမဲ့အချိန်မှာနည်းနည်းကြောက်ရွံ့စိတ်ရှိပါတယ်ကျွန်တော်တို့လည်းရှိပါတယ်သို့တော်လည်းပဲကျွန်တော်အနေနဲ့ကတော့တိုက်တွန်းပေးရတာပေါ့ကျွန်တော်ကျန်းမာရေးဝန်ထမ်းတွေကခုမပေးဘူးဆိုရင်ဒီသူလူထုကအကူအညီမဲ့ဖြစ်သွားမယ်မဖြစ်မနေတောင်းထမ်းဆောင်ကြရမှာဖြစ်တယ်ဒါတော့ဒါကြောင့်မို့လို့တို့ရဲ့စိတ်တွေကြိုတင်ပြီးတော့ပြင်ဆင်ထားဖို့လိုတယ်ဆိုတာကိုပြောပြတယ်နောက်ပြီးတော့ဆောင်ရွက်တဲ့အချိန်မှာလည်းမိသားစုစိတ်ဓာတ်တွေနဲ့ဆောင်ရွက်ဖို့ရည်ရမ်းပဲမှာကြားပေးပါတယ်တဲ့အခုအချိန်မှာပေါ့နော်ဆရာတို့ရဲ့အလုပ်တွေကိုပေါ့ဘယ်လိုနည်းနဲ့များပေါ့ပို့ပေးစီချင်ပါလဲတော်တော်အခက်ခဲမရှိအဆင်ပြေပါတယ်အမေဟုတ်လို့ဆိုရင်ပေါ့ပို့မှာမဟုတ်ဘူးနော်အခက်ခဲမရှိဘူးဆိုလို့ရှိရင်ဟိုစကရေကဒီဟိုခေဘွားကြီးလောက်ကလေးကဟိုအများအားအဆက်မပြတ်သူဟိုသူအုပ်ချုပ်စီမံမှုနီလန်းအနေနဲ့ဟိုဖြည့်ဆည်းပေးခဲ့တဲ့အတွက်ကျွန်တော်တို့ကဟိုအဲ့ဒီအရလည်းကံကောင်းပါတယ်လူနာတွေပေါ်ပေါက်တဲ့အချိန်မှာတခါလဲချက်ချင်းကိုဆောင်ရွက်နိုင်တဲ့အနေအထားတွေကျွန်တော်ဒီစကိုင်းတိုင်းကလေးမျိုးမှာအားသာချက်ရှိပါတယ်